ရှင်နီရန်ကုန်မြို့ဘုံတင်းစုံကနေတင်ဆက်ပေးမှာကတော့မော်ကုန်းရုပ်ရှင်ရုံွယ်အဆောက်အုံပြင်ဆင်ထိမ့်သိမ်းထားရှိမှုအခြေအနေပြည်တော်စုဝင်ကြီးကြည်ရှုစစ်ဆေးရတဲ့တင်ဖြစ်ပါတယ်။ပြန်ကြားရေးဝင်ကြီးဌာနပြည်တော်စုဝင်ကြီးဥမာအောင်ဟာရန်ကုန်မြို့ဗဟန်းမြို့နယ်မဟာစီသာသနာရေးသာလန့်ရှိရခိုင်မော်ကုန်းရုပ်ရှင်ရုံွယ်အဆောက်အုံပြင်ဆင်ထိမ့်သိမ်းထားရှိမှုကိုတွားရောက်ကြည့်ရှုကရုပ်ရှင်လောကဖွံ့ဖြိုးတိုးတက်ရေးဆိုင်ရာကိစ္စအများကိုဆွေးနွေးမှကြားကြောင်းသိရပါတယ်။ပြည်တော်စုဝင်ကြီးကယခုအဆောက်အုံဟာနှစ်ပေါင်း100ခန့်တက်တန်းရှိတဲ့ရှေးဟောင်းအဆောက်အုံကြီးဖြစ်တာကြောင့်တန်မိုးထားထိမ့်သိမ်းရန်လိုအပ်မှုအနာဂတ်ရုပ်ရှင်လောကဖွံ့ဖြိုးတိုးတက်ရေးအတွက်သင်တန်းများဖွင့်လှစ်ပြီးလေ့ကျင့်သင်ကြားပေးရန်လိုအပ်မှုနိုင်ငံတော်အစိုးရကရုပ်ရှင်လောကဖွံ့ဖြိုးတိုးတက်ရေးကိုအလေးထားဆောင်ရွက်ပေးနေမှုနဲ့နိုင်ငံတော်အစိုးရနှင့်ပူးပေါင်းဆောင်ရွက်ရန်လိုအပ်မှုတို့ကိုဆွေးနွေးမှကြားကအဆောက်အုံပြင်ဆင်ထိမ့်သိမ်းမှုအခြေအနေများကိုလှည့်လည်ကြည့်ရှုကြောင်းသိရပါသည်မော်ကုန်းရုပ်ရှင်ရုံွယ်အဆောက်အုံဟာ1925ခုနှစ်တွင်တည်ဆောက်ခဲ့တဲ့အဆောက်အုံဖြစ်ပြီးရခိုင်ကမော်ကုန်းရုပ်ရှင်ကများရှိုက်ကူးတိဖြတ်ထုတ်လုပ်ခြင်းရုပ်ရှင်စကားများစဉ်းစားကြည့်ရှုခြင်းမြမရုပ်ရှင်ထူးချွန်စုချီးမြှင့်နိုင်ရေးအတွက်စီစစ်အကဲဖြတ်ခြင်းလုပ်ငန်းများကိုဆောင်ရွက်ခဲ့တဲ့အဆောက်အုံတစ်ခုဖြစ်ပြီးတော့ယခုအခါ၎င်းအဆောက်အုံကိုစနစ်တကျပြင်ဆင်ထိန်းသိမ်းကရုပ်ရှင်ဆိုင်ရာသင်တန်းများကိုဖွင့်လှစ်ရန်စီမံဆောင်ရွက်လျက်ရှိတယ်လို့လည်းသိရှိရပါတယ်ရှင်ဆက်လက်တင်ဆက်ပေးမှာကတော့ရန်ကုန်တိုင်းဒေသကြီးလေယာမြေနှင့်အခြားမြေများသိမ်းဆည်းခြင်းခံရမှုများပြည်လင်းစစ်စီရေးကော်မတီတင်ပြဆောင်2024အစည်းအဝေးကျင်းပတဲ့တွင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးလေယာမြေနှင့်အခြားမြေများသိမ်းဆည်းခြင်းခံရမှုများပြည်လင်းစစ်စီရေးကော်မတီတင်ပြဆောင်2024အစည်းအဝေးအားဇူလိုင်လ18ရက်ညနေပိုင်းကတိုင်းဒေသကြီးအစိုးရအဖွဲ့ယုံအစည်းအဝေးခန်းမှ၃မှပြုလုပ်ကြောင်းသိရပါတယ်။အစည်းအဝေးသို့ရန်ကုန်တိုင်းဒေသကြီးလေယာမြေနှင့်အခြားမြေများသိမ်းဆည်းခြင်းခံရမှုများပြည်လည်စစ်စီကော်မတီဥက္ကဋ္ဌတိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းတိုင်းဒေသကြီးမြေစစ်ကော်မတီအဖွဲ့ဝင်တိုင်းဒေသကြီးဝန်ကြီးများတိုင်းဒေသကြီးကျေးတိုင်နှင့်မြေစင်ဦးစီးဌာနတိုင်းဒေသကြီးညွှန်ကြားရေးမှူးနှင့်တာဝန်ရှိသူများသက်ဆိုင်ရာတိုင်းအဆင့်ဌာနဆိုင်ရာတာဝန်ရှိပုဂ္ဂိုလ်များနှင့်ခရိုင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌများတက်ရောက်ကြပါသည်ဦးစွာရန်ကုန်တိုင်းဒေသကြီးလေယာမြေနှင့်အခြားမြေများသိမ်းဆည်းခြင်းခံရမှုများပြည်လင်းစစ်စီရေးကော်မတီဥက္ကဋ္ဌတိုင်းဒေသကြီးဝန်ကြီးချုပ်ကအဖွင့်အမှားစကားပြောကြားပါသည်။အဒီနောက်ရန်ကုန်တိုင်းဒေသကြီးလေယာမြေနှင့်အခြားမြေများသိမ်းဆည်းခြင်းခံရမှုများပြည်လင်းစစ်စီရေးကော်မတီအတွင်းရမှုဦးညီညီမင်းကအမှုရဲများရဲ့အခြေအနေများကိုရှင်းလင်းတင်ပြပါသည်။ဆက်လက်ပြီးတက်ရောက်လာကြသူများကဝိုင်းဝန်းအကြံပြုဆွေးနွေးတင်ပြကြပါသည်။အဲ့ဒီနောက်ရန်ကုန်တိုင်းဒေသကြီးလေယာမြေနှင့်အခြားမြေများသိမ်းဆည်းခြင်းခံရမှုများပြည်လင်းစစ်စီရေးကော်မတီဥက္ကဋ္ဌတိုင်းဒေသကြီးဝန်ကြီးချုပ်ကဤကုန်းချုပ်စကားပြောကြားရာတွင်သိမ်းဆည်းမြေဆိုင်ရာအမှုရဲများကိုဖြည့်ရှင်းဆောင်ရွက်ရမှာဗဟုကော်မတီမှချမှတ်ခဲ့တဲ့မူဝါဒ52ချက်နှင့်အညီစစ်စစ်ဖြည့်ရှင်းဆောင်ရွက်ခဲ့ကြောင်းရခိုင်မြေစစ်ကော်မတီလက်ထက်တွင်စစ်စစ်ဖြည့်ရှင်းခဲ့ပြီးနောက်ကြန့်ရှိတဲ့အမှုရဲများကိုရက်ွက်ကြီးရွာအစင်မှမြေနဲ့ပတ်သက်လို့မြေယာဆွေနဲ့မြေပြင်အသုံးချမှုအခြေအနေကိုတိတိကျကျစစ်ဆေးပြီးချမှတ်ထားတဲ့မူဝါဒသက်ဆိုင်ရာဌာနများ၏ဥပဒေလုံထုံးလုံလီနဲ့အညီပေါင်းဆက်စစ်ဆေးဆောင်ရွက်၍မြို့နယ်ခရိုင်ကော်မတီအစဉ်အဆက်သို့စစ်ဆေးတင်ပြလာတဲ့အမှုများကိုမြို့နယ်ခရိုင်မြေယာကော်မတီကပြည်စုံစွာစစ်ဆေးဆောင်ရွက်ကာတိုင်းဒေသကြီးအစဉ်သို့ဆက်လက်ပြီးပို့တင်ပြခြင်းနဲ့၎င်းအမှုတွေများကိုကျင့်သုံးဆောင်ရွက်နေသောဥပဒေလုံထုံးလုံလီများနဲ့အညီရက်ွက်ကြေးရွာအုပ်စုမြို့နယ်ခရိုင်ကော်မတီအစဉ်အဆက်မှစစ်စစ်တင်ပြချက်ပေါ်ထက်မှန်၍တည်ကြစွာစစ်စစ်ပြီးသဘောထားမှတ်ချက်ပြုတင်ပြလာတဲ့တိုင်းဒေသကြီးမြေစစ်ကော်မတီရဲ့စစ်စစ်ဆုံးဖြတ်ချက်များကိုဗဟုကော်မတီသို့ဆက်လက်တင်ပြနိုင်ရင်ဆက်လက်ဆောင်ရွက်ရန်နဲ့လိုအပ်သည်များပြောကြားကြောင်းသိရပါတယ်ရှင်။ဒီသတင်းကိုတော့စမ်းကြုပ်ဦးကပေးပို့လာတာပါ။နောက်ဆုံးတင်ဆက်ပေးမှာကတော့ဘူကြောင်ဆန်ပြတိုက်ရန်ကုန်ရှိအာဇာနည်နေ့အထူးပြပွဲသို့လူ6000ကျော်လာရောက်ကြည့်ရှုတဲ့သတင်းဖြစ်ပါတယ်။89နှစ်မြောက်ဖြစ်ကျင်းပတဲ့အာဇာနည်နေ့အထူးပြပွဲအားဗိုလ်ချုပ်အောင်ဆန်းပြတဲ့ရန်ကုန်တွင်ကျင်းပခဲ့ရာလူ6000ကျော်လာရောက်ကြည့်ရှုကြောင်းသိရပါဗျ။ဗိုလ်ချုပ်အောင်ဆန်းပြတဲ့ရန်ကုန်တွင်အာဇာနည်နေ့အထူးပြပွဲဖြစ်ဇူလိုင်လ19ရက်နေ့9နာရီမှ9နာရီအထိဗိုလ်ချုပ်အောင်ဆန်းပြတဲ့ရန်ကုန်ပြည်သားရေးဆက်ကော်မတီမှဆက်စပ်ဆောင်ရွက်ခြင်းဖြစ်ပါတယ်။ဗိုလ်ချုပ်အောင်ဆန်းပြတဲ့ရန်ကုန်ပြည်သားရေးဆက်ကော်မတီရဲ့ထုတ်ပြန်ချက်အရလူကြီးကြား1596ဦး၊လူကြီးမ2080ဦးကလေးကြာ1029ဦးကလေးမ1129ဦးယဟန်292ပါသီလရှင်106ပါနိုင်ငံသားသားကြာတူစုစုပေါင်း6213ဦးလာရောက်ကြည့်ရှုကြောင်းသိရှိရပါတယ်ရှင်